copy เนาะหาลูจีดิอุดาไปกระหอดเนมาลีหัวกะปริตติกระโดเนี่ยนาลีปิ่งทาเนาะปิ่งๆเลย copy ဒီဘက်ကပြင်တက်ဒီကတော့ကတော့ပါလေဟုတ်ပါပြီကတော့ပြီအားလုံးကတော့ပြီနော်ကဲပြန်မအောင်မယ်ဗျာကျွန်တော်တို့ကလင်းလျောင်ရမှာထပ်လာခဲ့ပါခလေးမဲတဲ့နဲ့တက်တဲ့နဲ့မောင်လေးမမအသက်ပြရပါရေရွေးမောင်ရှစ်တောင်းလေးထားရေကောင်းပါရှစ်တောင်းလေးထားကြောက်ကွာမွေမခေါတိုက်ပီးဘူးလားတားရှာမမကလေးပေါ်ရတဲ့တတ်တဲ့ဆေးရမိကြရမှုရတာကိုဤတော့ဖြစ်စေကိတ်ထီမာတော့ဖြစ်စေဒါကကျမအလူမလေးဟုတ်ပါမလွေမဝင်းခမလင်းလဲဝေကားတဲ့စု6000နဲ့5000ဟုတ်ပါ5000ခွဲ5000ခွဲဟုတ်ပြီမလေးစီလာချတော့ပါရှင်ကိုပြောမယ်5000ခွဲနော်ဟုတ်ကဲ့5000ခွဲကိုနော်ကိုရတာပုံမှန်လင်းလင်းအများရှိပြောတာပါနော်ဟုတ်ပါအိမ်ပါဖတ်လိုက်တာမဟုတ်ပါဟုတ်ကဲ့5000ခွဲကိုတို့6ရောင်ရင်ညထမင်းဝဲဖို့မလားကိုကြီးပစိုးတဲ့ထက်ချုပ်လိုက်ရမလားကဲကျေးဇူးများကြီးတင်ပါတယ်ရှင်အဲ့တော့ခုလိုစုချတဲ့ကျမအလူမလေးမလင်းလဲဝေဟုတ်ဒါနာတော့ဘောကွာတယ်သူ့အယူဆနဲ့ကျမအယူဆနဲ့တိတ်တူတာပဲဟုတ်လားဒါနာအလူပေးခြင်းဒီဘောကချမ်းသာခြင်းကြီးဟုတ်တယ်ဗျာမလေးပွားလေးချမ်းသာအောင်ပါပါရှင်ကဲတော့တစ်ချိန်မှလေးပေါ့နော်ကျမအလူမလေးမလင်းလဲဝေညဉ့်ညံခိုင်းလို့ကိုကျဲတယ်ဘဲဘက်ကတစုံသောငွေတီနတ်ဖန်ကမညာဘက်ကနဲ့အကြောင်းမျိုးမကြောင်းတက်လဲစာပြန်ဝင်ပါလိမ့်မရှင်လို့ရမှန်သမျှမတပဲအလိုလိုပြည့်ပြည့်စုံတဲ့ပုံကိုယ်လေးဖြစ်ပါလိမ့်မယ်လို့ညဉ့်ညံခိုင်းစိတ်ရင်းနဲ့ဆုတောင်းပါတယ်ကဲအဲ့တော့ကျမတို့ရရှိတဲ့အချိန်လေးမှာစဉ်းလိုက်ဆက်တဲ့အလိုလိုရအောင်ဟုတ်ပြီကျမတို့ကကြီးတန်းကလာဒါကကြီးလေးလေးကဥညွင့်ဝေးတဲ့အလူမကြီးကဒေါ်ဝင်းမကြီးတိတိဓမ္မအတော့ကမင်းကြီးကရေရွေးမောင်ရေကမောင်ဇေဒီမောင်ဓမ္မခန္ဓာမောင်10000စီပြူတဲ့ဟုတ်ပါသူဒီတော့ကြီးလူနေတော့သာသနာအထောက်ပံ့ဒါယကဖြစ်ပါလားလို့ရှင်မမဂလိပို့တာတိတ်တာထင်ရှင်ကိုမေးတော့ရှင်မမဂလိပို့တာတိတ်တာထေကတကားတင်ကပစ္စည်းတွေရှောက်နေတော့ပစ္စည်းလေးပါဒါယကပဲဖြစ်လိမ့်မယ်သာသနာအထောက်ပံ့ဒါယကကတော့မဟုတ်ဘူးကိုယ်ဤသားဖြစ်စေသူတစ်ပါးဤသားဖြစ်စေသာသနာတော်အတွင်းသို့တွတ်တွင်းနိုင်မှသာသာသနာဒါယတော်သာသနာအထောက်ပံ့တောက်တိုင်းဒါယကဖြစ်ပါလိမ့်မယ်လို့ရှင်မမဂလိပို့တာတိတ်တာထေရှင်ပြန်လည်ဖြစ်ကြကြရအဲ့ဒီကစလို့တောက်ကိုရှင်ပြူသမီးကိုနားတပ်ပြီးလှူလိုက်တာဒီနေ့ချိန်ထိတိုင်အောင်ကျမတို့တိုက်ပြည်တွေမှာပြောတာစီတာမဆဲတော့ဘူးရှင်ဟုတ်လိုက်ပြီဗျာကျမကျေးဇူးရှင်လူတကာကြီးကုညုံဝင်းကိုတချို့ကလှူရင်တော့ဝေတန္တရာမင်းနဲ့နိုင်တယ်ငင်းညာခိုင်ကတော့ဒီနေရာမှာကျမကျေးဇူးရှင်ကြီးကိုသာသနာရဲ့ဥဆုံးအထောက်ပံ့သာသနာရဲ့ဥဆုံးတောက်တိုင်ဒါယကဖြစ်ခဲ့တဲ့တိတိဓမ္မအတော်ကမင်းကြီးနဲ့ပမာတရန်အလာထားကြပါလေ။တန်ဖို့ရှိပါ။သာသနာအထောက်ပံ့တရကတိတိဓမ္မအတော်ကမင်းကြီးလို့ကျမအဲ့လူတကာကြီးကိုပမာတရန်အလာထားမှာမဟုတ်မောင်လေး။တရားအလာယုံကြည်စားရင်ဘုရားရဲ့သတ္တရာစင်မြညူလာတရားအလာယုံကြည်စားရင်ဘုရားရဲ့သတ္တရာစင်မြညူလာသာသနာမွေးဤကမ္မရတာအလူတကာအလူတကာဒီရိဓမ္မအတော်ကလာစားတရားအလာယုံကြည်စွာသူရတဲ့တည်းရဲ့ဆင်းမြဲလာတရားအလာယုံကြည်စွာသူရတဲ့တည်းရဲ့ဆင်းမြဲလာသာသနာဝေကမလလာအလူရကကျမအလူရကဒီရီတမအတော်ကရာစာဟေးမင်းတို့ရောလေးညီပါI'm sorry.
ာကြီးကြီး